ဆိုတဲ့အတိုင်းစိတ်နှမ်းတော်ဟာတော့အဝယ်မြေဆွေးမဲ့ရတယ်ထာဝရအမှတ်တရပါပဲအဲ့လိုတော့မဟုတ်ပါဘူးတကယ်တော့တကယ်ကြကိုပေါ်ဝင်နိုင်တဲ့အခန်းကဏ္ဍလေးကနေပြီးတော့ကိုရဲ့လှုပ်ခေါကိုင်းပတ်တွေကိုခုနီပေးချင်တာပါအဓိကတော့လေဟိုကိုတီးတဲ့လောက်ကလေးတွေကိုဟိုလူငယ်ချင်းချင်းလေးအဲ့လိုနာသူတို့နားလည်အောင်ပြောပြခြင်းုံလေးပါပဲအကိုကတော့ဟိုဘယ်လိုပြောရမလဲသူရိုက်ခါတာနှကားမြောက်ပေါ့နော်ကာကြီးနှကားမြောက်ဆိုတော့ဟိုတိတ်တော့သူကင်မရာနဲ့မစိမ့်တော့ဆိုတော့တဲတဲမြင်ရပါတယ်ပြီးတော့သူတစ်ခုကောင်းတာပါလေဆိုသူအရန်စူးစားခြင်းစိတ်ရှိရဲ့နောက်သူတင်ခြင်းစိတ်ရှိအဲ့ဒါဒီအရန်ကောင်းပါတယ်ဆိုတော့ဟိုဦးညီရလည်းအရန်ဟိုလိုပြောမလို့အရန်အမှုပညာကိုညှစ်ထုတ်တဲ့လူတယောက်ဆိုတော့သူတော်တော်အဆင်ပြေအကောတဆိုင်လေဦးညီပြောသလိုပေါ့စီရောင်းနေအိတ်နေပေါ့နော်အဲ့လိုလေးနေတော့ခေါ်တာပေါ့ကိုကတော့ပထမတော့အာကိုထားနဲ့ကိုထွက်လာအိတ်ကလေးအာသားခေါ်လာဦးညီပါညာမေးတော့အေးခေါ်ရတာအိတ်ကလေးကမိုက်လိုက်လာတဲ့စကူလန်တိတ်ကပေါ့စီရောင်းနေအမကြီးလေအဲ့တိုင်းပဲလွယ်ထားတယ်နော်တော်မိုက်တယ်အိတ်လေးကစစ်တွေ့ခင်ဗျာဒီအိတ်ကိုသွားပြီးမီးရှို့နဲ့ရှို့လွတ်ပြင်းနေပြတကူးကူးလှုပ်လိုက်ပါလို့စားတွေ့နေနေကြတယ်အဲ့လိုအိတ်ကကွာတော့အခေါ်လေးလှုပ်ထားတာပေါ့နော်ဒါပေမဲ့လူကြီးကတီးပါဘူးစကူလန်ကတော့ဒီမိုက်ရလို့ဟာဒီအိတ်လာနော်ဘာနဲ့ဗျာဒီကူးရှိတယ်မီးရှို့ရမှာနော်ဘာနဲ့တကယ်ပါတကယ်ခေါ်ထားတာပါလုံးဝအကျွတ်လှုပ်ထား ID နဲ့ကစား character ဘိုင်းကကြတော့ကောင်မလေးကအသက်20ရွယ်ကောင်မလေး1920အစိတ်ကြီးရယ်အတားကြီးရယ်ပတ်စံရှိရယ်သူထင်ရသူဇွတ်ယူနိုင်အဲ့လိုမျိုးပဲအဓိကကတော့ဇက်တစ်ခုလုံးရင်းနေရောက်တယ်အဲတော့ရိုက်နေရလဲ10ရက်ပေါ့နော်10ရက်ရှိပြီဆိုတော့ဒီဇက်ကြီးကအဲဆိုအလို့တောင်ညာနေစကားတွေရောဘာတွေရောဆိုတော့ဇက်ကရင်းနေရောက်နေပြီသားဆိုတော့ရန်နေပတ်သက်ပြီးတော့ဒီလိုနောက်ပိုင်းရက်တွေမှာရိုက်ခါစားရက်တွေတက်ဆိုင်ပို့ပြီးရင်းနေရောက်လာတဲ့လောက်ရတာပို့ပြီးအဆင်ပြေလာတယ်ပို့ပြီးတော့character ဝင်လာတယ်ပေါ့နော်ညံကောင်းတယ်ညံတာကောင်းတယ်ဆယ်တဲမအောင်တာပဲရှိတယ်အော်လောလောသဲစရာညင်းစားနင်ကတော့ကီဘိုင်ချက်အရန်တော်တယ်ညံလည်းရန်ကောင်းတယ်တခုပဲနင်ဆယ်တဲမအောင်တာလေတခုပဲဆိုတာဟာသားပြပြပြပါဒီလိုပါပဲသဲကအဲ့လိုငငယ်ကလေးကအဲ့လိုစာရီပါရီချက်မှတ်တာကိုတည်တည်ချာချာလေးဟိုအာယုံဆုဆိုင်တက်တဲ့အချင်းကြီးရှိတော့လေအာယုံအဲ့လိုစာတခုဖတ်လိုက်တဲ့အချိန်မှာအာယုံမပြတ်တဲ့အတွက်ဒီဟာမှာချက်ချင်းမမိလွယ်တော့အဓိကတော့လူပြောက်ကစိတ်ဆူစီမှုဘလောက်အားကောင်းတယ်လေပေါ့နော်စိတ်ပြန့်နေလူကဘေးကလူတွေစကားဘလောက်ပြောနေအဲ့လူတွေစကားနားရဲမဝင်တလို့ပေါ့အဲ့လိုပဲစာဖတ်တဲ့ချိန်မှာလည်းတဲအဲ့လိုသူတို့ပြောတာလေးရစကားယူတစ်ဆိုင်နားထောင်နေစိတ်ဆုစည်းနိုင်နေတော့တဲအရာအားလုံးကိုကိုမှတ်မိနေတာပေါ့နော်အဓိကတော့စိတ်ပါပဲစိတ်ကိုစုစည်းနိုင်ပြီးကြည့်ရတယ်အဓိကကစိတ်ငြိမ်မှုပေါ့စိတ်တရားအဲ့လိုရောက်ရခတ်နေတာတို့အဲ့လိုဒေါသကြီးရတဲ့အလုပ်စားလို့ဆိုအရင်ဒေါသကြီးပြီးတော့အရင်ရောက်ခတ်တယ်ပြရအရန်ခတ်တယ်ဟိုအလုတ်လုတ်ဖို့အတွက်ကိုအရန်ပူပင်တော့ကရောက်တယ်ကွာခုလုံနိုင်မအောင်လုံနိုင်မအောင်နောက်ပိုင်းကျတော့အဲ့ဒါတွေကအလုတ်ကိုအဖက်အရန်ရောက်တကယ်လုံနိုင်နေခဲ့ရင်တော့မအဲ့ဒီရဲ့စိတ်ကဝင်လာတဲ့ ID နဲ့အကောပြက်စီးတော့အဲ့တော့တဲဘာတစ်နှစ်လောက်ရိုက်ပြီးနှစ်နှစ်လောက်ရိုက်ပြီးတဲဘာနားလည်လာတယ်တဲဘုရားတရားများလုပ်တယ်စိတ်ကိုတည်နေအောင်အများကြီးအများကြီးတရားထိုင်တာတော့ပရိစိတ်တာတော့တဲအတတ်ငငယ်ရွေးနေဒါပေမဲ့တဲလုံတဲ့အရာမို့လို့တဲစူးစမ်းရေးချင်းငယ်အချိန်တစ်ခုရောက်လာတယ်တဲတကယ်တည်ငြိမ်သွားတယ်ကောင်းကောင်းလေးစုစည်းနိုင်တယ်ငါတို့ရကစာကြက်လို့ရှင်အဲ့လိုအာယုံစုစည်းတတ်တဲ့လူဆိုတော့ဘုရားတရားများများလေးလုပ်လိုက်တဲ့အချိန်မှာသူ့ဟာလေးနဲ့သူဒီလုံးမအောင်ဝင်ကြဖြစ်သွားတာ။ဇက်လေးကတော့ဇက်ကလေးကတော့လူငယ်တွေအတွက်အဓိကကောင်းတယ်ပေါ့နော် friend လေးရတယ်သူအရန်လာတယ်ဆိုတော့ဟိုလူငယ်တွေကြိုက်မဲ့အချက်ကားလေးပေါ့နော်ဆိုတော့အားပြိုင်နေဆိုတာကသူကအဓိကအချက်ဆိုတဲ့အရာမှာကအချက်ဆိုတဲ့အရာကသူကဘယ်လိုလဲဆိုတော့ပေးဆက်နေရရင်ကျင့်တတ်တာချစ်နေရရင်ကျင့်တတ်တာဆိုတော့အဲ့ဒါလေးကိုပြပြလာတာ။ဘာပဲဖြစ်ဖြစ်သူကချစ်ခွင့်ရနေပြီရောချစ်နေရရင်ဂျင်းနဲ့တည်းဆိုတာလေးအဲလူငယ်ချားထဲမှာဒါလေးပြလိုက်ချင်တာပေါ့နော်တန်ငငယ်လေးတွေဂျာလူ20ကျော်လေးတွေအဲ့လိုဖြစ်တဲ့မှုတွေစုမေဆောင်မိနေပြီဆိုတော့အဲလိုပဲပြောမှာပေါ့အလုပ်တွေစွတ်လုံနေရလေဟုတ်ပါဘူးလေဟိုဒါကတော့ပျော်စီပြက်စီပါပြောလိုက်တာပါဟိုတဲတကယ်လည်းဟိုအလုပ်အရမ်းများနေတကယ်တမ်းကျတော့တဲတော့ကဘွားတဲမြဲပြောဆိုဘွားမဟုတ်တဲ့ຢာရောခေါင်းနဲ့တိတ်မထဲတဲ့အခါကျတော့အဲ့ဒါတွေကမလိုအပ်ဘူးလေဆိုတော့ဟာသဖြစ်နေပြောလိုက်တာပါခရက်ပေါ်ခရက်မဆိုတော့လေပြောသမျှစကားတိုင်းခရက်ထထတာသွားတော့အားလဲနာပါပြိသက်ကိုတောင်းလဲတောင်းမှမှာ sorry ပါအသေးရလေပြောလိုက်ဗျံပဓာရေးကြည့်ပဲဘာတွေပြောမှမကိုကိုလည်းမသိဘူးခါလေးကြရသေးလားတကယ်တောင်းမှမှာလေပြိသက်ကိုအဓိကကတဲဘဲရအောင်မအများကြီးမမျှော်လင့်တော့တခုပဲအလုံးလုံးတဲ့အချိန်မှာငါလုံးတဲ့အလုံးတစ်ခုကအကောင်းဆုံးဖြစ်အောင်ငါလုံးပေးမယ်ဆိုရင်အလုံးတစ်ခုကိုတောင်းဝင်ကြည်ပွင့်ခြင်းနဲ့အဲ့ပေါ်မှာရလက်ကအကောင်းတာစိုးတာအကုန်လက်ခံတယ်အဲ့တော့အကောင်းဆုံးနေဖြစ်လာရင်လည်းကျင့်တတ်တယ်လို့အဆိုးဆုံးနေဖြစ်လာရင်လည်းတဲကျင့်တတ်တယ်အဲ့တော့ academy ဆိုတဲ့အရာကအမှုပညာရှင်တိုင်းလိုချင်တဲ့အရာတခုတဲ grant နဲ့လိုချင်တဲ့ဒါပေမဲ့တဲလုတ်တဲ့အလုပ်ပေါ်မှာမှုတွေ့တယ်တဲရဲ့လုတ်ရက်က
တဲ့ကိုကောင်းသွားစီမလားဆိုးသွားစီမလားဆိုတာဒါယုံတင်မှသာလင်းသိမှာလေအဲ့တော့အဲ့ချိန်မှာပဲလူကြီးတွေကုန်ကဲဖြတ်ပေးသွားတဲ့ချိန်မှာကောင်းလာဆိုးလာအားလုံးတဲ့ကလက်ခံနိုင်ဘာလို့ဆိုတော့တဲ့ကိုယ်တိုင်လုတ်ခဲ့တဲ့အလုပ်တွေဖြစ်နေလို့ပါဟိုလူကြီးတွေဆုံးဖြတ်မှာပဲလေလိုအပ်နေသေးလို့မရသေးရင်ဆိုတာတဲသည်လုံးဝလိုအပ်နေသေးလို့ရသွားပြီဆိုလို့ရှိရင်လေလူကြီးတွေမျက်လုံးထဲမှာနေရာတစ်ခုလေးရှိနေလို့ဆိုတော့ဒါကိုပဲတဲကိုတဲအဲ့လိုလေးစိတ်ဖြေထားရတယ်ဆိုတော့တဲအလုပ်ကိုအကောင်းဆုံးဖြစ်အောင်လုပ်ပေးရှင်တယ်ဆိုတော့စိတ်ကြီးပျောက်သွားမှာဆိုအဓိကဒါပါပဲအဓိကကတော့အဲ့လိုမျိုးလေးကတော့အဓိကတော့ဝီလက်တွေပေါ့နော်ဝီလက်တွေသူတို့စာရင်းနောက်နဲ့အဲ့လိုစကားလေးထွက်လာရင် caption လေးကအဲ့လိုလေးဖြစ်ဖြစ်သွားတာပါပဲတဲတို့ကလူငယ်လေးဆိုတော့ဒီကစကားတွေကတမျိုးကြီးတမျိုးပြောင်းတောက်တွေထွက်လာတာအဲ့ဒီကို Facebook ပေါ်တက်ရေးတော့အဲ့လိုနည်းနည်းလေးရေးပန်းစားစရာလေးဖြစ်တာပါအခုလိုမျိုးအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်လို့တဲရဲ့ခရီးထားသမီးဗျာမတာတွေကိုလည်းပြည်သက်စိတ်ညစ်ခံပြီးထိုင်ကြည့်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ရှင်အားလုံး